အင်္ဂါဂျိုကိုစူးစမ်းလေ့လာဖို့အတွက်အမေရိကန်အာကာသစူးစမ်းလေ့လာရေးအေဂျင်စီ NASA ရဲ့ JPL ဌာနခွဲကဖန်တီးလိုက်တဲ့ Ingenuity လို့နာမည်ပေးထားတဲ့ရဟတ်ယာဉ်ဟာအင်္ဂါဂျိုကိုဥတီသွားနေပြီဖြစ်တယ်လို့၈နှစ်ဖေဖော်ဝါရီလလောက်ကြာရင်တော့အင်္ဂါဂျိုမြင့်နေပြင်ပေါ်မှာခြေချနိုင်ဖို့အတွက်မျှော်လင့်ထားပါတယ်။ကမ္ဘာအပြင်ဘက်ဂျိုတစ်ခုပေါ်မှာပထမဆုံးစမ်းသပ်ပြန်တမ်းမဲ့ Ingenuity ရဟတ်ယာဉ်ကိုဖန်တီးခဲ့တဲ့စီမံကိန်းကိုတော့မြန်မာမျိုးသမီးတစ်ဦးဖြစ်တဲ့မတ်မီမီအောင်ကဦးဆောင်ခဲ့တာပါ။ဒါကြောင့်ဒီ Ingenuity ရဟတ်ယာဉ်အကြောင်းနဲ့အတူအင်္ဂါဂျိုစူးစမ်းလေ့လာမှုတွေနဲ့ပတ်သက်လို့အာကာသသိပ္ပံပညာရှင် Engineer တယောက်ဖြစ်တဲ့အမတ်မီမီအောင်ကို Skype ကနေဆက်သွယ်မေးမြန်းထားပါတယ်မစ္စရာကိုတည်ပါရဲဒါကြောင့်မိခွန်းနေတန်းပြီးတော့မိပါမယ်နော်ကျမရင်ဆုံးသိချင်တာကမမမီမီအောင်တို့အဖွဲ့တီချွန်လိုက်တဲ့ Ingenuity ရဟတ်ယာဉ်ကိုတည်သွားတဲ့ဒုံးပြန်ဒီကဘာမြပြင်ကနေထွက်သွားတဲ့အချိန်မှာဘယ်လိုများခံစားရပါလဲအဲ့ဒီကခံစားချက်ကိုရင်ဆုံးပြပြပေးပါရှင် Surprisingly I was really calm and it was almost ဘယ်လိုနိုင်ရလဲကျမအဲ့ဒီကတော့တော်တော်လေးကိုတည်တည်ငြိမ်ငြိမ်ရှိခဲ့ပါတယ်ဒါကကျမတို့ရေမှန်လှုပ်ဆောင်တဲ့စီမံကိန်းအတွက်တမိုင်းမှတ်တမ်းတစ်ခုပဲဖြစ်ပါတယ်လုံးဝ၄-၅နှစ်လောက်တော့တော့ကျမတို့ဒီဟာကိုစပြီးတော့ဖန်တီးခဲ့ကြရတဲ့အချိန်မှာကျမတို့တကယ်ပဲဖြစ်အောင်လို့လုပ်နိုင်မလားနောက်ပြီးတော့တတ်မှတ်ချိန်မှာပြီးမလားဒါကိုတည်ဆောင်သွားဖို့ဒုံးမြန်ရောအာမီမီလွတ်တင်နိုင်မလားဒီလိုမျိုးအတွေးတွေနဲ့ဖန်တီးခဲ့ကြရတာဆိုတော့လွတ်တင်နိုင်တဲ့နေ့ကြရင်တော့ငါတို့ဒါကိုကြော်ဖြတ်နိုင်ခဲ့ပြီဆိုတာမျိုးစိတ်တွေအရင်လှုပ်ရှားလိမ့်မယ်လို့ကျမထင်တယ်ဒါပေမဲ့တကယ်တမ်းကျတော့မယုံနိုင်တော့အောင်အင်းကြီးကကျမတည်တည်ငြိမ်ရှိခဲ့ရှင်ကျမတို့အစစ်အစစ်နောက်ဆုံးပုံစံထုတ်ပြီးတော့ဖန်တီးခဲ့ကြတယ်Ingenuity ရဟတ်ယာဉ်တွေကအခုနောက်ဆုံးဒီပတ်ဝန်းကျင်တစ်ခုမှာပြန်တန်းတော့မယ်သူတို့ကကျမတို့ရေမှန်းပြီးတော့ဖန်တီးခဲ့တဲ့ပတ်ဝန်းကျင်တစ်ခုသူတကယ်တွေ့ရတော့မယ်အာကာသရဲ့လေဟာနယ်ရဲ့ဖြတ်တန်းတော့မယ်ဆိုတော့ဝမ်းသာမိပါရဲ့နောက်တစ်ဆင့်ကြီးကြီးမားမားဖြတ်ရမှာကတော့ဒီဂျိုမျက်နှာပြင်ပေါ်မှာဆင်းသက်နိုင်မှုပါအင်္ဂါဇိုရဲ့ပတ်ဝန်းကျင်ကအေးခဲနေလို့ဒါကိုလည်းကျမတို့တေချာစစ်စစ်တွေ့ချက်ပြီးတော့ဖန်တီးထားပါရဲ့ဆိုတော့ပထမအဆင့်ကတော့အောင်မြင်သွားပြီလို့ပြောရပါမယ်ရှင်။ So this is the first. ဆိုတော့ဒီရဟတ်ယာဉ်ကအင်္ဂါဂျိုပေါ်မှာပြန်တမ်းမဲ့ပထမဆုံးရဟတ်ယာဉ်ဖြစ်ပါတယ်။အခုဆိုရင်ကမ္ဘာမြေပြင်ကနေအင်္ဂါဂျိုရှိတဲ့နေရာကိုခရီးနေနေပြီလည်းဖြစ်တယ်။ဆိုတော့ဒီခီးစင်အောင်မြင်သွားပြီဆိုရင်နောက်တစ်ဆင့်စမ်းသပ်မှုတွေကဘာတွေဖြစ်ပါမလဲရှင်။ So first of all this will be the first helicopter rotorcraft flight on any other planets for human beings we have never flown a rover ဒီမှာအရင်ဆုံးပြောချင်တာကဒီရဟတ်ယာဉ်ဟာအင်္ဂါဂျိုပေါ်မှာပထမအဦးဆုံးပြန်တမ်းမဲ့ရဟတ်ယာဉ်ဖြစ်တယ်လို့ကမ္ဘာမြေမဟုတ်တဲ့တခြားဂျိုတစ်ခုမှာပထမအဦးဆုံးပြန်တမ်းမဲ့ရဟတ်ယာဉ်လည်းဖြစ်ပါရင်လူသားတွေအနေနဲ့ဘယ်ဂျိုတစ်ခုပေါ်မှာမှအခုလိုမျိုးရဟတ်ယာဉ်မပြန်တမ်းဘူးသေးပါဘူးဒုတိယချက်ကတော့လေထုလွှာတိတ်ပါတဲ့အင်္ဂါဂျိုမှာပြန်တမ်းရမှာဖြစ်ပါရင်ဒီအင်္ဂါဂျိုဘောကလေတုကကျမတို့ဒီမှာရှိတဲ့ကမ္ဘာလေတုရဲ့တိရာခိုင်နှုန်းလောက်ပဲရှိပါရင်ဆိုတော့ပထမအဆုံးပြန်တက်မဲ့ရဟတ်ယာဉ်ကအမတန်ကိုအရေးကြီးပါရင်ဒီရဟတ်ယာဉ်ကကျမတို့ဒီ JPL သိပ္ပံဌာနမှာရှိတဲ့ဓာတ်ခွဲစမ်းသပ်ခန်းကြီးထဲမှာအချိန်ချင်းစမ်းသပ်ခဲ့ပြီးတော့မှပြန်တက်မှာဖြစ်ပါရင်အချင်း25မီတာရှိတဲ့စမ်းသပ်ခန်းကြီးရှိပါရင်ဒီစမ်းသပ်ခန်းထဲမှာအင်္ဂါဂျိုနဲ့အလားတန်တူတဲ့လေထုသိပ်သည်းမှုနောက်ပြီးတော့လေထုဆွဲငင်အားတွေဖန်တီးထားပြီးတော့စမ်းသပ်ခဲ့တာပါဒီနေရာမှာအချိန်ပေါင်းများစွာစမ်းသပ်ပြီးတော့မှဒီစမ်းသပ်မှုတွေအောင်မြင်ပြီးတော့မှအခုလိုမျိုးတကယ်အင်္ဂါဂျိုပေါ်မှာပြန်တမ်းမှာပါဒီလိုမျိုးပထမအဦးဆုံးအချိန်စမ်းသပ်ပြန်တမ်းမှုအောင်မြင်ပြီးတော့အခုထက်ပိုပြီးတော့အလုပ်လုပ်နိုင်မယ်နောက်ထပ်ရဟတ်ယာဉ်၄ဆင့်ထပ်ပြီးတော့စမ်းသပ်ဦးမှာမယ်စစ်စောင်းရဟယင်၅ဆင့်အထိစမ်းသပ်ပြန်တမ်းမှုအစီအစဉ်ထားပါတယ် Are you optimistic that တနည်းကျရင်လူသားတွေအင်္ဂါဂျိုပေါ်မှာပြန်တမ်းနိုင်မယ်လို့ထင်ပါသလားရှင် Oh yes we are where NASA is working very hard towards that and when the human beings Okay again to mine ဒီအတွက်ကိုပဲ American အာကာသစူးစမ်းလေ့လာရေး agency NASA ကအပြင်းထန်စူးစမ်းနေတာပါတနည်းလူတွေကိုယ်တိုင်သွားနိုင်တဲ့အချိန်ကျရင်တော့ကျမတို့အခုစမ်းသပ်နေတဲ့ရဟယင်မျိုးအပြင်ကျမတို့အနီမရီမန်ကျက်ဖြစ်တဲ့ပို့ပြကြီးတဲ့ရဟယင်တွေပြန်တမ်းနိုင်ဖို့ဆိုတာဖြစ်လာမှာပါ။တည်ကြတာကတော့ဒီလူသားတွေကိုယ်တိုင်သွားနိုင်နေဆိုရင်ခုလိုကီလိုမီတာပေါင်းများစွာအကွာအဝေးကနေမြင်ရတာမျိုးတဲ့အနီးကပ်ပို့ပြရှင်းလင်းပြတ်သားတဲ့ပုံရိပ်တွေကိုစူးစမ်းကြည့်မှာပါ။အခုကတော့အခြေခံအဖြစ်အင်္ဂါဂျိုကိုပတ်နေတဲ့အာကာသယာဉ်တွေရှိမယ်။နောက်ပြီးတော့အင်္ဂါဂျိုရဲ့တွင်ပြင်လက္ခဏာတွေကိုရေးပြရအဖြစ်နားလည်ထားတာရှိပါတယ်။ဒါမင်းလူရည်အနေနဲ့ကြတော့ပို့ပြီးတော့စင်တီမီတာအကွာဝေးလောက်ကနေပါအနီးကမြင်တွေ့နားလဲကျင်ပါတယ်။ဒါကြောင့်မလို့အခုစူးစမ်းလေးလာမှုကအမတန်စိတ်လှုပ်ရှားမှုကောင်းပါရှင်။ဒီစူးစမ်းလေးလာမှုပြီးတော့ရင်ထက်ပို့ပြီးတော့ရှင်းလင်းပြတ်သားရဲ့ပုံရိပ်တွေရလာနိုင်ပါတယ်။နောက်ပြီးတော့လူသားတွေအတွက်ကင်းထောက်ပေးတာမျိုးပါ။ရ
ရဟယင်ပြန်တမ်းနိုင်ပြီဆိုရင်ဆက်ရုပ်ကားနဲ့သွားလာဖို့ခက်ခဲတယ်။ဒီမက်ဆောက်တဲ့တောင်ဆောင်တွေနောက်ပြီးကျောက်တွေလိုနေရာမျိုးတွေသွားပြီးတော့စူးစမ်းနိုင်ပါတယ်။ Okay ဒါနဲ့တစ်ဆက်သေးပဲဒီရင်ကိုပုံစံထုတ်ဒီဇိုင်းထုတ်ဖန်တီးတဲ့နေရာမှာကြုံရတဲ့ခက်ခဲလေးတွေကိုလည်းပြောပြပေးပါအောင်ရှင့်။၅နှစ်လောက်ချိန်ကြာယူပြီးတော့ကြိုးပမ်းခဲ့ရတယ်ဆိုတော့ You know, I keep saying 5, now it's like 6 going on 7. တကယ်တော့လေငါတို့လိုပြောနေပေမဲ့6နှစ်ကနေပြော9နှစ်ထဲထိတာမှဝင်နေပါတယ်။အခုက9နှစ်လောက်ကိုရှိလာပါပြီ။ပြောမယ်ဆိုရင် 1990 ခုနှစ်လောက်တုန်းကလှုပ်လာတဲ့ဒီသုတေသနလုပ်ငန်းအရာလေရုပါလာတဲ့အင်္ဂါဂျိုပေါ်မှာရဟယင်ပြန်နိုင်မှုဖြစ်နိုင်တယ်ဆိုတာတွေ့ထားပြီးသားပါ။လေပန်းကားကိုအကြိမ်များများမြင်မြန်လဲနိုင်မယ်။နောက်ပြီးတော့ရင်းရဲ့အလေးချိန်ကလည်းပေါ်ပါမယ်ဆိုရင်ပြန်နိုင်တယ်ဆိုတာကိုလေလာသုံးသပ်မှုတွေမှာတွေ့ထားပါတယ်။ဒီအတွက်သုတေသနတွေယူပါရီတာလေးလာမှုတွေကရှိပြီးသားပါနောက်တစ်ဆင့်မိကုန်းကပြန်နိုင်နေဆိုတာကျမတို့သိပြီအဲ့တော့အင်္ဂါဂျိုမှာပြန်လို့ရနိုင်တဲ့အလေးချိန်ပေါ်ပါတဲ့လေရင်ကိုဖန်တီးလို့ရနိုင်မလားကျမတို့သွားမှာအင်္ဂါဂျိုလေဟုတ်တယ်မလားဒီတော့ဒီရင်တစ်ခုလုံးကိုလဲပတ်ဖို့အတွက်လိုအပ်တဲ့ဘက်ထရီဆိုလာပြားနောက်ပြီးတော့လဲပတ်မဲ့ဆက်ကွန်ပျူတာလေရင်ဆက်သက်နိုင်မဲ့ဂီယာဆက်သွေးရေးဆက်အပူအေးထိန်းသိမ်းမဲ့ဆက်စသဖြင့်ပစ္စည်းကိရိယာတွေအားလုံးပါအောင်လို့တည်နိုင်ဖို့အရွယ်အစားဆိုရင်လေ 1.2 မီတာပတ်လည်ပဲရှိတဲ့ဆက်ထဲမှာလက်ပတ်နိုင်မဲ့စနစ်တွေအားလုံးပါပြီးတော့အလေးစင်အားဖြင့်လေ2ကီလိုဂရမ်ထက်မပိုအောင်ဖန်တီးရတာပါ။ပေါင်အားဖြင့်ဆိုရင်တော့4ပေါင်တော့မပြည့်ပါဘူး။ဆိုတော့ဒါကိုဘယ်လိုလုပ်ကြမလဲဆိုရင်မိကုံးကဖြစ်လာပါရင်ဒီနေရာမှာကျမတို့အဖွဲ့သားတွေရဲ့ပူပေါင်းလှုပ်ဆောင်မှုကတကယ်အတွေ့အကြုံတစ်ခုဖြစ်ပါတယ်။ဘာလို့လဲဆိုရင်ဒါကလေထဲကိုပြင်အောင်လို့ဘယ်လိုလုပ်ရမလဲ။နောက်ပြီးတော့ရဟယင်ကိုဘယ်လိုထိန်းချုပ်မလဲ။စပိုင်းဆိုင်ရာတသက်မဟုတ်ဖ ೇನೆဆေးရပါဝါ software အပူအေးထိန်းသိမ်းဖို့တာမိုဆက်စသဖြင့်အားလုံးကကိုယ့်ရဲ့ကျန်းကျင်မှုတွေစုပေါင်းပြီးတော့လုပ်ရတာဖြစ်ပါတယ်။ဥမာကျမတို့ဒါကိုတိတ်ပြီးတော့၄အောင်လုပ်လို့မရဘူး။ဆိုလာပြအဲ့လောက်ကြီးလို့မရဘူး။ဒါဆိုရင်စွမ်းငါဒီလောက်ပဲရမယ်ဆိုတာမျိုး။အဲ့လိုဆိုရင်တာမိုသမားကိုလည်းစွမ်းရင်ဒီထက်ပိုလို့မရဘူး။ဒီရတဲ့စွမ်းရင်လည်းအလုပ်ဖြစ်အောင်လုပ်ရမယ်ပေါ့လေ။လက်စစ်ပိုင်းသမားကြတော့လည်းအပူရက်ကဒီလောက်ပဲရမယ်။နည်းနည်းအေးအောင်လို့ရနိုင်ပါသေးတယ်ဆိုတာမျိုး။တဖက်ကကြတော့လေဒီလေရင်ကိုသေချာခိုင်ခန့်အောင်ဒါကဒီလိုတော့လုံးလို့မရအောင်ဒီလိုမှလုံးလို့ရမယ်စသဖြင့်အားလုံးဝိုင်းပြီးတော့လုပ်ခဲ့ကြတာပါတကယ်ကိုဘာနဲ့မှမတူတဲ့စူပေါင်းအင်အားအတွေ့အကြုံတစ်ခုပါရှင်တကယ်အခြေခံကြကြနဲ့အမတန်မှအရေးပါတဲ့ပူပေါင်းဆောင်ရွက်မှုလို့ပြောလို့ရပါတယ်ကျွန်မခုလိုစကားပြောနေတဲ့အချိန်မှာအဖွဲ့သားတွေအားလုံးတကယ်ရှိစေချင်ပါတယ်ဒါလူတစ်ယောက်ထဲနောက်ပြီးတော့လူနှစ်ယောက်ထဲရဲ့ဆောင်ရွက်ချက်မဟုတ်ပါဘူးအားလုံးပူပေါင်းပါဝင်ပြီးတော့ဝိုင်းဝန်းဆောင်ရွက်မှုရဲ့ရလဒ်ပါI noticed that in your profile Mamimi Aung ကိုပတ်သက်ပြီးတော့ကျွန်မသတိထားမိတာကဒီ Mamimi Aung ကို American ပြည်အောင်စုမှာပဲမွေးခဲ့တယ်။အဲ့ဒီနောက်ကလေးဘဝမှာမြန်မာပြည်ကိုမိသားစုနဲ့ပြန်သွားခဲ့ကြပြီးတော့ဆယ်ကျော်သက်ဒီ16နှစ်အရွယ်လောက်ကြတော့မှ American ကိုပြန်လာပြီးပညာသင်နေလို့သိရပါတယ်။အခုဆိုရင်တော့အောင်မြင်တဲ့သိပ္ပံပညာရှင်တစ်ယောက်ဖြစ်နေပြီပေါ့လေ။ဆိုတော့ဒီလိုအောင်မြင်တဲ့သူတစ်ယောက်ဖြစ်လာဖို့အတွက်ဘာတွေရုန်းကန်လှုပ်ရှားခဲ့ရပါလဲရှင်။ You know I think I don'tLook at the whole big picture. I think what happens is you just end up working hard every step of the way. Okay, ဒီမှာအကုန်လုံးအားလုံးနားလည်ပြီးတော့တည်ပြီးတော့လုပ်ခဲ့ကြရမျိုးတည်းကိုလို့ဆရာရှိတာကိုလုပ်ရမယ်အစ်စင်နိုင်မှာအကောင်းဆုံးအထောက်ကျိုးပန်းနိုင်ခဲ့တာကြောင့်ခုလိုမျိုးအခြေအနေရောက်လာတယ်လို့ကျွန်မထင်တယ်။ဒီဖြတ်တန်းခဲ့တာတွေနဲ့ပတ်သက်ပြီးတော့ခက်ခဲပင်ပန်းတယ်လို့တော့ကျွန်မထင်သလားစဉ်းစားကြည့်မယ်ဆိုရင်ဒါကရုန်းကန်မှုလို့တော့ကျွန်မမပြောချင်ပါဘူး။အဲ့လိုမယူဆပါဘူး။ကျိုးကျိုးဆဆလှုပ်ဆောင်ရတဲ့အချိန်လေးလိုပဲထင်ပါတယ်။တခုခုကိုလှုပ်ဖို့အတွက်စိတ်အားထက်သန်မှုတော့လိုပါရဲ့ရှင်။ဒီမှာကိုယ်ပါလှုပ်ချင်တယ်၊ဘာဖြစ်ချင်တာလဲဆိုတာကိုရှာဖွေရပါမယ်။ထက်သန်မှုအစဉ်တိုင်းမှာကံကောင်းတဲ့သူတယောက်ဖြစ်ခဲ့တယ်လို့လည်းကျွန်မထင်ပါတယ်။ဒီပတ်ဝန်းကျင်မှာကိုယ်စိတ်ဝင်စားတာပါလဲ။နောက်ပြီးတော့ကိုယ်လှုပ်ချင်တာကရောဘာလဲ။ကိုယ်ကရောဘယ်လိုနေရာမျိုးမှာအားတာလဲ။ဒီအချိန်မှာကိုယ်ရှိနေတဲ့ပတ်ဝန်းကျင်တွေဘာတွေကအရေးကြီးလဲ။စသဖြင့်ဘာလို့မလဲဆိုရဲဆုံးဖြတ်ချက်ချရတာလွယ်တဲ့ကိစ္စတော့မဟုတ်ပါဘူး။ဒါပေမဲ့ဆုံးဖြတ်ရပါရင်နောက်ကြောင်းပြန်ပြောရမယ်ဆိုရင်ဒီကျမအထက်တန်းကျောင်းပြီးတဲ့အချိန်မှာဘာလို့မလဲပေါ့လေ။အင်ဂျင်နီယာစိတ်ဝင်စားရလေ့လာမယ်အဲ့ဒါမျိုးရှိခဲ့ပါရင်။ကဲအခုကျမအင်ဂျင်နီယာပညာရဲ့လုပ်ငန်းဝင်မှာပဲရှိနေပါရင်။ဒါနဲ့ပြီးသလားဆိုတော့မပြီးပါဘူး။ဒီလုပ်ငန်းဝင်မှာရောကိုကဘယ်ပိုင်းကိုလုပ်ချင်တာလဲ။ထပ်ပြောရွေးရပါရင်။ဒါမျိုးကနေရာတိုင်းမှာပါပဲ။ဆိုတော့ကျမအကြံပေးချင်တာကဒီကဘာကြီးကအကြီးကြီးပါကိုဖြတ်တန်းတဲ့အစင်တိုင်းမှာကိုအတွက်အကောင်းဆုံးအားထုတ်ကြိုးပမ်းရပါမယ်။ကြိုးစားရင်တလန်းတွေရှိတယ်ဆိုတော့ယုံကြည်ထားလိုက်ပါ။ဒီအများကြီးဖြစ်နေတာကိုရရမယ်ဆိုတော့ကိုဖြတ်တန်းခဲ့တာကိုရုန်းကန်မှုလို့မယူဆပါဘူး။ကြိုးပမ်းအားထုတ်မှုတွေအများကြီးလုပ်ခဲ့ရတာတော့အမှန်ပါပဲ။ဒီလိုနဲ့အောင်မြင်မှုတွေရအောင်လို့ကြိုးပမ်းရတာပါပဲရှင်။
Thank you so much. ဘုလို့ပြောပြပေးတာတကယ်ကိုတန်ဖိုးရှိပါတယ်ကျေးဇူးတင်ပါတယ်ရှင်နောက်ဆုံးအချက်ကျွန်မမေးချင်တာကတော့အခုဒီစူးစမ်းလေ့လာမှုတွေကနေကျမတို့လူသားတွေဒီနေ့တခြားဂျိုတစ်ခုပေါ်မှာအလဲပက်သွားရောက်နိုင်တဲ့အခြေအနေမျိုးရောဖြစ်လာလိမ့်မယ်လို့ထင်ပါသလားရှင် Well, let's start. Remember the story one step at a time. So yes, we are pushing, you know, humans. ကျွန်တော်ပြောခဲ့လို့ပါပဲအခုကစပြီးတော့တဆင်ပြီးတဆင်သွားရမှာပါအခုဆိုရင်အင်္ဂါဂျိုမှာလူသားတွေချေချနိုင်ဖို့ကျမတို့စူးစမ်းလှုပ်ဆောင်နေတယ်လာဘော်ကိုလည်းလူသားတွေတွားပြီးတော့ပြန်လာခဲ့ကြပြီးသွားပြီဆိုတော့တဆင်ချင်းတွားရမှာပါကျမတို့စ조사ရပါမယ်အခုကျမတို့ပြောဆိုလှုပ်ဆောင်နေတာတွေကျမတို့ဂျိုးပန်းနေတာတွေဒီနေ့ဖြစ်လာမယ်ဆိုတာယုံကြည်နေဖို့အရေးကြီးပါတယ်ကိုယ့်ရဲ့ရည်မှန်ချက်တွေတိုးတက်မှုတွေရအောင်လို့လှုပ်သွားရမှာဖြစ်ပါရဲ့ရှင်ကျေးဇူးတင်ပါတယ်မမမီအောင်ရှင် Thank you so much for your time. I'm going to cross my fingers.